အမှန်တကယ်ကတော့စိုးရိမ်တာပေါ့နော်ဒီသချင်းရဟိုလူငယ်လူကြီးအကုန်သိရတဲ့ချင်းမျိုးဖြစ်တော့အာ arrange ရရောက်လာတဲ့ချင်းမျိုးမှာပေါ့စိုးရိမ်စိတ်ကနံပါတ်1ဝင်လာပါတယ်စိုးနိုင်ပါမလားဖြစ်ပါမလားဆိုတော့အတွေးလေးနဲ့တော့ arrange စူးစားခဲ့တယ်ဒါပေမဲ့လည်းစိုးလိုက်တဲ့အခါကျတော့လေကိုနဲ့လိုက်ဖက်မှုရှိတယ်ကိုသချင်းလေးလူလေးလေးပေါ့နော်ဘာဖြစ်ပရိသတ်နဲ့တသားတဲ့ကြခဲ့ဟိုဟိုရသားတဲ့ကြခွင့်ရမယ်တချင်းမျိုးလေးလည်းဖြစ်တဲ့အတွက်ကြောင့်မလို့ဝမ်းသာပါတယ်ရှင်ဟုတ်အမရဲ့တတိယ album ကိုအခုပေါ့နော်ဆိုတာတစ်ဝက်လောက်တော့ပြီးပါပြီရှင်။အဲနောက်ထပ်တစ်ဝက်လောက်ထပ်ဆိုပြီးတော့ဆိုလို့ရှိရင်တော့ audio အနေနဲ့ပဲထွက်ဖြစ်မလားမသိဘူး။အတီးတကားတော့အမရဲ့ arrange ပေါ့နော်။ဟို CD အမရ CD ကို audio အရင်မထွက်စေချင်အမရ music video နဲ့တွဲထွက်စေချင်တယ်။အဲ့ဒါဆိုရင်ကြာသွားမှလည်းဆိုရင်ပါတယ်။အဲ့တော့အချိန်နေပေါ်မှာမူတည်ပြီး audio ပဲထွက်ဖြစ်မလား။ music video နဲ့ကြာမှပဲတွဲထွက်ဖြစ်မလားတော့မပြောတတ်ပါဘူး။ဒါပေမဲ့တေချာတော့2018ထဲမှာတော့ပရိသတ်လက်ထဲကိုအမအရောက်ပို့ပေးနိုင်ဖို့စူးစမ်းနေပါတယ်။အမဆိုရင်ကပုံစံမျိုးတွေတော့မဟုတ်တော့အဲတဝက်တော့ပါမယ်တဲ့တဝက်ကတော့အမအများကြီးပြောင်းလဲသွားတယ်လို့ခံစားရပါတယ်ဟိုအဲပြောင်းလဲမှုကိုလည်းအမဆိုနေနေသိရတယ်ပေါ့ဟုတ် Christmas ကတော့မနက်ပိုင်းစီစဉ်ကတော့အမမရှိဘူးပြောရမှာပေါ့ဘာလို့လဲဆိုတော့အမက24ရက်နေ့မှာမေမျိုးမှာရှိနေမှာဆို25လဲကြတော့အမမေမျိုးကပြန်လာရမှာဖြစ်ပါတယ်အဲ့တော့25ညနေကအမအမျိုးသားကားဆက်ယုံမှာပေါ့နော်အမတို့ဒီဓမ္မတီအဲတီဆိုချီးမှတ်မှုပဲရှိပါတယ်ရှင့်